الحمد لله والصلاة والسلام على رسول الله أما بعد جل جلاله تنبيه من سيزياره تون تلاقيه حلال أبى في بالي كيف كان يبتدأ بيروما جنوب الدنيا إنديا وكيل عبد القادر محمد يزور بوغوالي شيا بيدو فاني تقولا تون تلاقيه حلال أنا يبتدأ بيروما تنبيه إن كومه ناو شو بوغولي تون سورة ترى أي سيزينه وكلو تنسى لا يجيم في بالي نعم يوم بيماله Friday media group kale कि तों तलाक ने पते बिरोमा हलाला ने पते बिरोमा सुनी बोली दुगु तुलो रावो जनोरो तो यारे ऐड माले बगो दीदी का तुरो ये दुई खोली हो तुरो ओ तीन आले तो वो पावला ले अजाई वो दीदी टेम्परा रावो ले जनोरो चादी या बाय जनोर ने जिन्हें आमा जनोर ले ला तोंगा चादलाओ कुरान हदीस इज्मा क़ियास लोग जोड़े इज्मा लोग जोड़े तदा आलिम बिना इज्मा तजीदुली सोचा जने क़ियास लोग जोड़े तदा आलिम बिना जिन्हें दोंदा जरी आलूं को लेला फाचू गिरो तों तला को तठाने तखूने ब्योम सुलूची तों तला अठाम्यों तला तुम हो तला तखूदी बे अठाम्यों तला सोचे जी कैसा माँ शादी तला टेम्पिया में सुलूची तों तला को तखूने तमो ये तठाने में ब्योम सुलूची तला तखू बे अठाम्यों लगा पूर्वों में आदन अठावठा आपसे आदन है चनोरो चामिरों में अतिन्या आपसे चांची में सुलूची है इन्होंने ने बदलाए ठीक है सुहा बुरो मातें डोरे संशोमु ने नामु ये मशीह है सोफी रे दो जाओ चलो अकु टेम्पिया महा हज़रत अब्दुल्लाह इब्न अब्बास रज़ियल्लाहु तआला अन्हु ये सही मुस्लिम जामा इमाम मुस्लिम का टेम्पिया रे फावूसन अनाबी अन्ना साहबा लोग जोड़े ऐडी बगुआ हज़रत इब्न अब्बास को मेरे तमाम में सल्लल्लाहु अलैहि वसल्लम ये खे तमयामा हज़रत अबू बकर ये खे तमयामा हज़रत उमर ये उचोमु परमा ननेमा तलाक तोंजे को तजेरे बेलो तमा थारे तजेरे अठाम्यों रेलो सोंग्याजे पीरे जोरो कम्या दी दलालो मेरो इब्न अब्बास का قال نعم نادي बारे فكان يقع واحدة ऐडी चीमा तलाक तजेरे अठाम्यों रेलो फतवा बेरे हज़रत उमर ये दे नने चौवारो वकाना उमर यारा अन्नास अक्सर من الطلاق हज़रत उमर का लूरी वो दिलो तलाक को चें अखा बेबीरो ना कुरान हदीस ने अन्य तलाक बेरा वो संजय में लोग रोमा लूरिया ना तजेंजी में बे तैयार हो ये सने ने संजय में रोमा बेरा वो दो यारो हज़रत उमर का भाभी वाले चलो लूरी सी मारे وكان الناس قد استعجلوا في أمر كان لهم فيه الأنات فلو أمضيناه عليهم فأمضاه عليهم لوريا تروشي ما أكوين يدكو شيء أتشين أكاكا تلا تكو نه فين ينزوا نين تتنه تين ينزوا ترو إلو سيدين يارا كسر جوجو لولو سيدين بروما دودا عليهم नो तोंजे तोंखा प्योआ में हागो मब्यो बेने तजेये मा बे लिम्यां स्वा तुलो दे गोमा तुलो ये नेना मुली सिनी दे एनो ये नेना मुली सिनी दे मिदमी नेना मुली सिनी दे एदी एनो ये ने पिला दे दादमी मा नेना मुली सिनी दे जाऊं दुबा लो लूरी दलो तठाने मा बे तखोने बे तोंदला को मबे बो अट्वे नो तखारे तोंजे अठाम्यों बादे लो
fatwa pe amai thuk pian lai ta phitပါတယ်ဆိုတော့ဒီဟာဒီကဆဟီမွတ်စလင်ကျမ်းشرح نبوي إمام نبوي قال صحيح مسلم يا شرح النبوي أدوية سامنا شوسة كونا سما تنبيه على وجنود دوشيا أديكا دي حديث كو جنوب بجون تنبيه على يسرو نا تشوه على دي ما تون تلا كو تجينه بما توشي تون تلا إسلام أتام نياو توابيرو ما دي بما tông khu lồng tức là tông gì luôn tham nhau toàn là phải tụi bây giờ đủ thì bây mà ấy đủ thay đấy tụi mua tụi không đấy bây tức là cái gì đấy bây tham nhau để đủ vô đấy ta ra thì bây giờ lấy xí này này mà bây giờ ăn tăng thì lấy chỗ nào cũng sẽ chú tham rồi mà tìm ra đó màဖြစ်bạn phần mà sẽ cái gì hadith mà bà là xí đấy Ibn Abbas cái bàပြောđấy tụi mình nói Islam ye cái cả là era nó sẽ tụng này Hazrat Abu Bakar nane khwe Hazrat Umar ye parma nane khwe naw riwayat chukuma nane khwe shi ri sana chaini wanus da so lu shi ne 20နဲ့8နှစ်အထိဆုံးဖြတ်ချက်ကတထိုင်နဲ့တခုံးနဲ့ပဲသုံးတရကိုပြီးရင်တရတစ်ခုတည်းပဲအထားမြောက်တယ်ဆိုတဲ့အဆိုရှိတယ်အထောက်ထားရှိတယ်ဒီလိုပဲသတ်မှတ်ခဲ့တယ်Hazrat Umarရဲ့ခေတ်မှာလာတော့နည်းကြော်သွားတော့လူတွေကဒီလိုပဲတလကိပတိတရားတော်နဲ့စန့်ကျင်နေတဲ့ပုံစံမျိုးနဲ့တလပေးတာများတော့လူတွေဒီလိုတလမျိုးမပေးအောင်သုံးလုံးစလုံးအထားမြောက်ပါတယ်လို့ဖတ်ဝါထုတ်ဆုံးဖြတ်လိုက်တာဖြစ်ပါတယ်Hazrat Umar သုံးတလကိုတခုံးနဲ့တထိုင်နဲ့ပြီးရင်သုံးလုံးစလုံးအထားမြောက်ပါတယ်လို့ပြောခဲ့တဲ့တွေ့ရည်ပဲကြကပါလေလူတွေဒီလိုဆက်မလုပ်အောင်လူတွေကိုသင်္ကန်းသာပေးတဲ့အနေနဲ့ဆရာစတန်ရှရီယတန်ဘာသာရေးနော်စီမံခန့်ခွဲကြည်ကြကိုကဲသင်္ကန်းသာပေးတဲ့အနေနဲ့သူဒီလိုဖတ်တော်တခုထုတ်ပြန်ခဲ့တယ်ဒီဖတ်တော်ပေါ်မှာအခြေခံပြီးတော့မှအထူးထားပြီးတော့မှဒီဖတ်တော်ပေါ်မှာအခြေခံပြီးတော့မှလူတွေကသုံးလုံးစလုံးအထားမြောက်မယ်လို့ဖတ်တော်စပေးတာဖြစ်ပါတယ်ဒီနေ့ကျွန်တော်သုံးသပ်ရမယ့်အချက်ကပါလဲဆိုလို့ရှိရင်Hazrat Umar ကဒီဖတ်ဝါကိုလူတွေအဲ့လိုဆက်မပေးအောင်သင်္ကန်းစာပေးတဲ့အနေနဲ့လူတွေမပေးအောင်ဆိုပြီးတော့မှသုံးလုံးဆိုတော့အထားမြောက်တယ်လို့ဖတ်ဝါထုတ်ခဲ့တာဆုံးဖြတ်ချက်ပေးခဲ့တာကျွန်တော်တို့အခုပေးနေတာကလူတွေဒီလိုဖတ်ဝါပေးတာပိုင်ပါတယ်ဆိုပြီးတော့လူတွေမများဖတ်ဝါပေးဖို့ကျွန်တော်တို့ဖတ်ဝါပေးသလိုဖြစ်တယ်Hazrat Umar ရဲ့ရည်ရွယ်ချက်သူ့ရဲ့စန္ဒနဲ့စန့်ကျင်နေတာကိုကျွန်တော်တို့တွေ့ရှိရတဲ့ချက်နောက်တစ်ချက်ကဒီနေ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်အာရဗ်ကမ္ဘာမှာရှိတဲ့ဒီနေ့အီမာရတ်မူတဟီဒါလို့ပြောတဲ့နော် United States United Arab Emirates လို့ပြောတဲ့နော်ဒီဒူဘိုင်ကတာပြီးတော့ကူဝိတ်ဆရာဘီဒီစသည်ဖြင့်ဒီအာရဗ်နိုင်ငံတွေအားလုံးနောက်ပြီးတော့ဟိုမှာကျွန်တော်ကြည့်အိုမန်ပြီးတော့အော်ဒွန်ဂျော်ဒန်နော်ဟိုမှာသွားပြီးတော့ကျွန်တော်တို့ဆီးရီးယားဟိုမိုရိုကိုမဂရစ်ပြီးတော့လီဘီယာယမန်ဟိုမှာသွားပြီးတော့အင်ဒိုနီးရှားမလေးရှားဘရူနိုင်းထိုင်းနော်ဒီနေ့နောက်ဆုံးကျွန်တော်ပြန်ကြည့်မယ်ဆိုလို့ချင်းအိန္ဒိယမှာတော့မှဟာလာအဆိုဟိုကျွန်တော်တို့တရားရုံးကပါတတ်မှတ်လိုက်လေဆိုတော့တလား၃ချိန်ကိုတထိုင်တဲ့သမိုးတခုံးနဲ့ပြောမယ်ဆိုလို့ချင်းတခုတည်းအထားမြောက်တဲ့လို့ပဲဆုံးဖြတ်ချက်ချလိုက်ပြီဆိုတော့ကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီဟာကကျွန်တော်တို့ဒီမြန်မာပြည်နဲ့ဘင်္ဂလားဒေ့ရှ်လောက်မှာပဲအချို့ပုဂ္ဂိုလ်တွေကဒီဖတ်တော်ပေါ်မှာသုံးတလကအထားမြောက်တယ်ပြောပြီးတော့မှဟာလာလာလုပ်တဲ့စနစ်နဲ့သွားနေနော်ဒီဟာလာလာလုပ်တဲ့စနစ်ကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီခုနကတစ်ချိန်နဲ့အထားမြောက်တာဘာကြောင့်အာသန်တယ်လို့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ပထမကအာရဗ်နိုင်ငံတွေနော်မွတ်စလင်နိုင်ငံအများစုကမွတ်စလင်နိုင်ငံတွေအားလုံးလို့ဘာလို့လဲသုံးတလကိုတခွန်နဲ့တထိုင်နဲ့ပေးမယ်ဆိုလို့ရှိရင်တလုံးပဲအထားမြောက်တယ်လို့ဆိုဒီနိုင်ငံမှာလည်းအဲ့လိုပဲဖတ်တော်အခုဆက်ပေးနေတယ်ဆိုတော့
နောက်တစ်ခုကဒီနေရာမှာတရားတော်ကကုရ်အာန်ဟဒီသ်ကတပ်တင်ကျွန်တော်တို့ကိုချပေးလိုက်တဲ့ဥပဒေနဲ့စန့်ကျင်တယ်ကုရ်အာန်မှာလည်းပြောတာပါလေအတလာကုမရချန်နော်တလာနဲ့ပတ်သက်လာပြီဆိုလို့ရှိရင်တစ်ကြိမ်နှစ်ကြိမ်သုံးကြိမ်သင်္ကန်းစာပေးတဲ့အနေနဲ့ပြန်ပြီးတော့ရွေးချယ်နိုင်ဖို့အတွက်ပြန်ပြုပြင်နိုင်ဖို့အတွက်ဒီအိမ်တော်ရေးကိုကယ်ဖို့အတွက်နော်အခောက်အခါတလာတွေကိုပေးပြီးတော့မှပြန်ပြီးတော့မှဒီအိမ်တော်ရေးตาရဖို့အိမ်တော်ရေးကိုညံ့ညာပြီးတော့မှသွားတဲ့စနစ်နဲ့သွားတယ်ကုရ်အာန်လည်းဒီတိုင်းပဲအစစ်စစ်လည်းဒီတိုင်းပဲတော်ရဆလ္လာလရဲ့ခေအဘူဘကရရဲ့ခေရဇတ်ဥမာရဒီလောတနာနုသူတို့ရဲ့ခေနှစ်အဲ့ဒီအချိန်ကြီးအားလုံးဟာဆိုလို့ရှိရင်လည်း၃ချိန်ဟာတစ်ချိန်ပဲအထားမြောက်လို့ပြီးခဲ့တယ်ဒီအကြောက်ထားရကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နောက်တစ်ခုကခုနနိုင်ငံမွတ်စလင်နိုင်ငံတွေနဲ့အာရဗ်နိုင်ငံတွေရဲ့စနစ်ကိုပြန်ကြည့်မယ်လို့ဆိုအိန္ဒိယကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဒီစနစ်ကိုဦးစားပေးပြီးမှသွားတယ်နော်ဘာကြောင့်လဲဆိုတော့ဒီထဲမှာအိမ်တော်ရေးကိုငှက်ညာပြီးတော့မှအိမ်တော်ရေးကွဲပြဲမှုမဖြစ်ပဲနဲ့အိမ်တော်ရေးပြန်လဲตาရဖို့အတွက်ငှက်ညာမှုကဒီထဲမှာပါနေတဲ့အတွက်ကြောင့်ဒီနိုင်ငံတွေအလုံးဟာဒီစနစ်ကိုကျင့်သုံးတယ်နောက်တစ်ခုကဆတ်တန်လက်ဇရီယာဖြစ်တာလီဟာလာလာဆိုတဲ့အဲ့ဒီစနစ်ကနေရှောင်နိုင်ဖို့အတွက်တကြိမ်ပဲအထားမြောက်တာပုံကောင်းတယ်လို့ပြောတယ်။အဲကြောင့်လည်းဆိုတော့ခုနကဒေါသအလျောက်နဲ့သဘောထားမတက်ဆိုင်တို့ဒေါသအလျောက်နဲ့တခုံးလေးပဲ၃ချိန်ပြောလိုက်တယ်တထိုင်ထဲမှာပဲ၃ချိန်ဟလာ၃ခုပြောလိုက်တယ်အဲ့ဒီကြောင့်၃ခုလို့အထားမြောက်သွားပြီပြောလို့ဒီနေ့ဟလာလာလို့ရမယ်။ဟလာလာလို့တဲ့စနစ်ကိုတမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကဗာလဲလာအန်အလ္လာဟူအလ်မုဟလ္လလာဝလ်မုဟလ္လလာလာဟလာလာလောက်ခိုင်းတဲ့လူကိုဟလာလာလောက်တဲ့လူကိုအဲ့ဒီပုဂ္ဂိုလ်တို့ဦးစလုံးအပေါ်မှာအလားဘက်ကနေကျင်းစာသိမ့်ပါစေလို့ကျွန်တော်တို့ဆက်ဆံကဘတ်တော်ပေးထားတယ်ကျင်းစာပေးထားပေးလို့မူထားတယ်တနည်းပြောရင်ဟာရမ်ဒီစနစ်ကမပိုင်ဘူးဒီလေကျွန်တော်တို့ရှိမှဟာလာလာလုပ်တဲ့စနစ်ကိုဦးစားပေးပြီးတော့မှကျွန်တော်တို့တမိုင်းမှာပြန်ကြည့်မယ်ဆိုလို့ချင်းသဒ္ဒရာအလီပညာရှင်တွေကသူတို့ဟာလာလာလုပ်ပြီးပြီးတော့မှသူများမိမကိုအပြီးသိမ့်ပလိုက်တာရှိတယ်နော်နောက်တစ်ခါတလေဟာလာလာလုပ်ပေးတဲ့နေရာမှာဘာတွေ့ရလဲဆိုတော့ဟိုအငားလေတော့ငားလာတော့အဲ့ဒီပုဂ္ဂိုလ်ကိုအတွင်းထဲမှာပတ်သက်ပြီးတော့မပြောရတယ်ဆိုတော့ခမရနော်ကျွန်တော်ဟာလာလာလှုပ်ပေးလိုက်ဒါပေမဲ့ကျွန်တော်အမျိုးသမီးနဲ့ခမရပေါင်းသိဆက်ဆံလို့မရတကယ်တော့ပေါင်းသိဆက်ဆံလို့မရဘူးလို့ပြောတယ်ဆိုလို့ရှိရင်ပထမယောက်ျားအတွက်ပြန်မပိုင်ပါဘူးမပိုင်ဘူးတရားတော်ကပြောတယ်ပထမယောက်ျားကကွာရှင်းပြီးတော့မှဒုတိယလင်ယောက်ျားနဲ့တရားဝင်သဘောတူပြီးတော့မှထိန်းနေရမယ်သူတို့လည်းပြန်ပေါင်းသေးတာအစင်မပြေလို့ပြန်ကွာမှပထမယောက်ျားအတွက်ပိုင်မှာဒီလိုကြားမှာခဏအတွက်နေကပြုတ်တယ်ဆိုတာကတရားတော်မှာမပိုင်ဘူးအဲ့ဒါတရားတော်မှာအဲ့ဒီစနစ်ကတော့မပိုင်ဘူးနောက်တစ်ခုကအချိန်တတ်မှပြီးတော့မှနေကပြုတ်တယ်အချိန်တတ်မှပြီးတော့မှနေကပြုတ်တယ်ဆိုလို့ချင်းအဲ့ဒီနေကအစ္စလာမ်မှာမပိုင်ဘူးနော်ခဏအတွက်အချိန်တတ်မှပြီးတော့မှဟိုတရက်သမိုးနှစ်ရက်သမိုးလဲတပတ်သမိုးလဲတလအဲ့လိုအချိန်တတ်မှပြီးတော့မှလုပ်မှဆိုလို့ချင်းကျွန်တော်တို့ကမူတတ်ကျွန်တော်ရှီယာမွတ်စလင်တွေမူတတ်လုပ်တဲ့အချိန်တတ်မှပြီးတော့မှနေကပြုတ်တဲ့စနစ်နဲ့တော့တူသွားမယ်ဆိုတော့အဲ့ဒါကကျွန်တော်တို့ဟာရမ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီကနေရှောင်ဖို့အတွက်၃တလကနေ၃လုံးစလုံးအထားမမြောက်ပဲနဲ့တလုံးနဲ့အထားမြောက်တယ်အဲ့ဒီမှာပြန်ပြီးတော့မှနေကပြုတ်လိုက်မှဆိုလို့ချင်းပြန်လဲပေါင်းသိနိုင်တဲ့စနစ်ဟာဒီနေ့ကျွန်တော်တို့ဟိုအများနိုင်ငံကျွန်တော်မွတ်စလင်နိုင်ငံတွေအာရဗ်နိုင်ငံအများစုကလည်းကျင့်သုံးနေတဲ့စနစ်ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်အထောက်ထားအပြင်လေကျွန်တော်တို့ဒီအဆိုနှစ်ခုဟိုကျွန်တော်တို့ဒီမှာပါရှိတယ်သုံးတရသလိုအထားမြောက်တဲ့အဆိုတစ်ခုနဲ့တစ်ခုတည်းပဲအထားမြောက်ပြီးတော့မှနေကပြန်လို့ရုံနဲ့နေကဟိုအိမ်တော်ပြန်ပြီးတော့မှအိမ်တော်ရေးကိုပြန်ကဲတင်ဆက်တင်နိုင်တယ်ဆိုတဲ့စနစ်နော်ဒီလိုကွဲလွဲလာပြီလို့ချင်းကျွန်တော်ဘာလို့မလဲဖိုင်တနာဇိုက်ကွန်ဖီရှိုင်းဝရဒူဟူအီလာလာဟ်ဝရဆူလ်အင်ကွန်တုမ်တူမီနူနဘီလာဟ်ဝလ်ယောမလ်အာခီရ်ဝဇကရအလ္လာဟ်ကသီရာနော်အလ္လာဟ်ရှိမြတ်ကိုမြောက်များစွာတည်ရတဲ့ပုဂ္ဂိုလ်တွေနောက်တစ်လုံးကိုဟာလာယုံကြည်တဲ့ပုဂ္ဂိုလ်တွေအလ္လာဟ်ကိုအလ္လာဟ်ရှိမြတ်ကိုယုံကြည်တဲ့ပုဂ္ဂိုလ်တွေအနေနဲ့ဘာလို့မလဲအကွဲလွဲဖြစ်ပြီလို့ချင်းအလ္လာဟ်နဲ့အလ္လာဟ်ရစူလ်ရဲ့ဆုံးဖြတ်ချက်ကိုပဲကျွန်တော်တို့သွားဟိုဟာဇရတ်အဘူဘကာနဲ့ဟာဇရတ်ဥမာရဲ့ဒီဆုံးဖြတ်ချက်တွေကိုမတူဟာဇရတ်အဘူဘကာရဲ့ခေတ်အထိနော်တော်နောက်ဆုံးဟာဇရတ်ဥမာရဲ့ပရမနည်းနည်းအထိကို
သုံးလုံးတစ်လုံးပဲဖတ်သွားပေးတယ်ဟာဇရတ်ဥမာကနောက်မှသူကဟာလားသုံးလုံးစလို့အထားမြောက်မယ်လို့ဖတ်သွားပေးလိုက်ဆိုတော့ဟာဇရတ်ဘူရကတ်ဥမာရဲ့ဆုံးဖြတ်ချက်မတူတော့အဲ့လိုမတူတဲ့အချိန်မှာဘာလို့ရမလဲအလောဥရှဘရဲ့ဆုံးဖြတ်ချက်နဲ့ရဆူလရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ဥစားပေးရဆိုတော့ဒီစနစ်နဲ့သွားမယ်ဆိုလို့ရှိရင်လည်းဟာဇရတ်ဥမာရဲ့ဒီဟာလားဆုံးဖြတ်ချက်ဟာတမန်တော်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ရဲ့ဆုံးဖြတ်ချက်နဲ့ဟာလားမတူတဲ့အတွက်ကြောင့်ဟာဇရတ်ဥမာရောဒီအလောဇရန်နူရဲ့ဒီဖတ်ဝါကိုကျွန်တော်တို့မလိုက်နိုင်မကျင့်သုံးမဲနဲ့တမန်တော်မြတ်ရဲ့ဟာလားဖတ်ဝါကိုကျွန်တော်တို့လိုက်နိုင်ကျင့်သုံးခြင်းဟာပုံပြီးတော့မှကောင်းတယ်ပုံပြီးတော့မှတင့်တော်တယ်ပုံပြီးတော့မှဟာလားအာဆမှုရှိတယ်ပုံပြီးတော့မှအာသန်တယ်လို့ကျွန်တော်တို့ပြောရခြင်းဖြစ်ပါတယ်ဆိုတော့နောက်တစ်ခုကဟာဇရတ်ဥမာရောဒီအလောဇရန်နူရဲ့ဒီဖတ်ဝါအဲ့ဒီအချိန်မှာလိုအပ်လို့သူကသမရဖြစ်တယ်တရားသူကြီးလည်းဖြစ်တယ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်စီမံခန့်ခွဲပိုင်ခွင့်ရှိတယ်ဆိုတော့သူရဲ့ဖတ်ဝါသူပေးခဲ့တာသူရဲ့ဒီဖတ်ဝါဟာကီယာမတ်နေ့အတိုင်းကဘာတတဲ့ကီယာမတ်နေ့တဲ့တည်ရှိရမယ်ဆိုတာကိုသူကိုယ်တိုင်လည်းမပြောထားသလိုနော်အကျိပဲလည်းအဲ့လိုမတက်ရဘူးဆိုတော့သူ့အချိန်မှာလိုအပ်လို့သူဒီဖတ်ဝါပေးတယ်နောက်လိုအပ်လို့တမန်တော်ဆလ္လာလ္လာဟ်ရဲ့ဖတ်ဝါကိုပြန်ပြီးတော့မှတမန်တော်ရဲ့ဖတ်ဝါသူ့ဖတ်ဝါပုံမှာဟလာလွမ်းမိုးသွားတယ်ဆိုလို့ချင်းအဲ့ဒါကျွန်တော်ဘာမှစောရကတက်စရာမလိုနောက်အဒီမှာကျွန်တော်တို့ဒီတလတ်3တလတ်နဲ့ဟလာဆွေးနွေးတဲ့ဆွေးနွေးပွဲမှာပုဂ္ဂိုလ်တရားကပြောလဲဆိုတော့ဟလာ95ရာခိုင်နှုန်းလောက်က3တလတ်ကြာရောက်တယ်လို့ပဲတတ်မှတ်တယ်ဟလာ9ရာခိုင်နှုန်းလောက်ပဲဟလာတလတ်တစ်ချိန်အထားမြောက်တယ်လို့ပြောတယ်ဆိုတာကဘယ်လိုဟိုယူဆပြီးတော့ပြောတယ်လို့ကျွန်တော်နားမလဲဘူး။ဒါကြောင့်လည်းကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီနေ့မွတ်စလင်နိုင်ငံတွေနော်ပြီးတော့အာရဗ်နိုင်ငံတွေအားလုံးအိန္ဒိယအပါအဝင်ထိုင်းလေးမှာရှိတဲ့အဲ့ဒါထိုင်းလေးအပါအဝင်ဖပါနီအားလုံးကဒီတစ်ချိန်တည်းအထားမြောက်တာကိုဆုံးဖြတ်ချက်ချပြီးတော့လက်နဲ့ကျင့်သုံးနေတဲ့ကိစ္စတစ်ခုကို95ဦးက3ချိန်မြောက်တယ်လို့ပြောတာဘသူတွေကိုပြောမှန်းကျွန်တော်မသိဒါလစ်လာထားဖို့လို့တယ်နော်95ရာခိုင်နှုန်းဆိုတာဈေးမှရှိတဲ့ငသိန်းတွေ95ဦးပြောတာလားအဲ့ဒီတော့ကျွန်တော်အထူးပါပြောချင်တယ်ဆိုလို့ရှိရင်တိုက်ခိုက်တာမဟုတ်ပဲနဲ့ကျွန်တော်တို့သာသနာ့အလင်းပညာရှင်တွေအနေနဲ့နော်ကုရ်အာန်ဟာဒီသသာသနာ့အလင်းပညာရှင်တွေရဲ့ဆုံးဖြတ်ချက်ဖြစ်တဲ့ဂျမာပြီးတော့သာသနာ့အလင်းပညာရှင်တွေသုံးသပ်ချက် class အဲ့ဒါဒီအပါဝင်နောက်နိုင်ငံတကာမှာဘာတွေဖြစ်နေတယ်လဲကျမ်းတွေမှာဘာတွေရှိတယ်လဲအလ်ဖီကွလ်အစ္စလာမီဝါအဒီလတ်တူအလ်ဖီကွလ်အစ္စလာမီဝါအဒီလတ်တူမှာဘာပြောလဲဆိုတော့အစ်ဘ်ဥမာရဲ့ဒီဆုံးဖြတ်ချက်ကဆီယာဆတ်တန်ရှရီယတ်တင်္ဂလာပေးဖို့အတွက်ဟဇရတ်ဥမာကဒီလိုဖတ်ဝါမျိုးဆက်ဒီလိုတလတ်မျိုးဆက်ပြီးတော့လူတွေမကျူးလွန်အောင်မကျူးလွန်မိအောင်ဆုံးဖြတ်လိုက်တယ်လို့ပြောထားတယ်ဆိုတော့ဒါတွေကိုကျွန်တော်တို့လေ့လာရမယ်ပတ်ဝန်းကျင်ကိုကျွန်တော်တို့ကြည့်ရမယ်နောက်ပြီးတော့အခုဒီအချိန်မှဆိုလို့ရှိရင်အမျိုးသမီးတွေရဲ့နေနာမှုဒီအိမ်တော်ပြက်ပြားသွားပြီဆိုလို့ရှိရင်နော်ကလေးတွေရဲ့နေနာမှုအဲ့ဒါတွေကိုကျွန်တော်တို့ကြည့်ရမယ်နောက်တစ်ခုကရိုင်းဆိုင်အမျိုးသမီးတယောက်ကိုကျွန်တော်တို့ကနော်ဒါယုံစရာကောင်းတဲ့ကိစ္စတခုဟာလာဆိုတာနော်ယောက်ျားတယောက်ကိုကျွန်တော်တို့ဟိုစားငားလာပြီးတော့မှကျွန်တော်မိမနဲ့ခင်ဗျတညဟာလားအတွက်တနည်းပြောရင်ကျွန်တော်မိမနဲ့ခင်ဗျတညအိပ်ပါလို့ဆိုတော့ငားလာတဲ့ပုံစံမျိုးဆိုတာကဟိုနားထောင်လို့လည်းမကောင်းဘူးနော်တရားတော်ကလည်းခွင့်မပြုဘူးနောက်တစ်ချို့ကကျွန်တော်ပြောလို့မပြောချင်ဘူးအဲ့လိုဟာလာလုပ်ပြီးဆိုလို့ရှိရင်ဘာလုပ်လဲဆိုတော့ဒါဒီနေ့ပြောရတော့မှာပဲတရက်သမို့နှစ်ရက်အတွက်နော်ဟာလာလုတ်ပေးတယ်ဆိုတော့ဆေးတွေတောက်ဆေးတွေထိုးပြီးတော့နော်အဲ့လိုအမျိုးသမီးနဲ့ဒီအိမ်တော်ပြုတ်လိုက်တဲ့အမျိုးသမီးနဲ့ဘယ်လိုကြမ်းကြမ်းတမ်းတမ်းဆက်ဆံနိုင်မလဲဆိုတာကိုဆေးတောက်ဆေးထိုးပြီးတော့မှနေတယ်တဲ့အလ္လာဟ်အက္ဘာနော်မွတ်စလင်အမျိုးသမီးတရားဒီလိုလင်အငါပြီးပြီးတော့ကျွန်တော်တို့လုပ်နေတဲ့ကိစ္စတွေဟာတမန်တော်ဆလ္လာလ္လာဟ်ကလည်းအဲ့လိုမပိုင်ဘူးလို့ပြောတယ်လာနဲ့တိတ်မယ်လို့ပြောတယ်ဒါကိုကျွန်တော်တို့ကမျက်စိတုံမိတ်ပြီးတော့ဒီလိုဟာလာလုပ်တဲ့စနစ်ကကောင်းပါတယ်လို့ပြောရဲသလားကျွန်တော်မေးချင်တာဒီလိုပြောခွင့်လားဒီလိုပြောသင့်သလားနော်
ဘာအချင်းပြောလဲဆိုတော့မုဖတီတစ်ပါးစီကိုသွားတယ်တဲ့ပုဂ္ဂိုလ်တယောက်ကကျွန်တော်အမျိုးသမီးကိုကျွန်တော်ဒေါသအလျောက်နဲ့သုံးသရပြောမိသွားတယ်ဆရာကျွန်တော်ဘယ်လိုလုပ်ရင်ကောင်းမလို့ဆိုတော့မုဖတီဆိုတော့ဒီလိုမိုးလိုပေါင်းတဲ့မုဖတီတွေမဟုတ်ဘူးဘွာရတကယ်မုဖတီကြီးကျွန်တော်နာမည်မပြောဘူးနော်အဲ့ဒီမုဖတီစီကိုသွားပြီးတော့ပြောတယ်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ရတယ်တဲ့ပြဿနာမရှိဘူးတဲ့ဒီမိမအောင်ဒီမှာထားပါလိုက်ဟုတ်လားနောက်နိုင်ဝဲတော့ဆိုလို့လာနိုင်ဝဲပြီးတော့ဆိုလို့ရှိရင်လာအဆင်ပြေသွားမယ်တဲ့ဒီလိုရိုင်းဆိုင်မုဖတီဆပ်တယောက်ကပြောတင်သလားအဲ့ဒီပုဂ္ဂိုလ်ကသူ့မိမအဲ့ဒီမှာနိုင်ဝဲတော့မထားပါနဲ့စိတ်ဆူပြီးတော့ပြန်လာလိုက်တယ်ဆရာအားတဲ့ကျွန်တော်တကယ်ဒေါသထွက်ပြီးတော့ရိုက်မိမှကြောက်လို့ရိုက်မိမယ်ထိုးမိမယ်ကြိတ်မိမှစူးရင်တော့ကျွန်တော်ပြန်ထွက်လာလိုက်တာအားတဲ့ဒေါသထွက်ပြီးတော့သူများမိမကိုနိုင်ဝဲအတွက်မရှက်အဲ့ဒါမျက်နှာမပူပေးမဲ့တောင်းအိတ်တယ်ဆိုတာကဒါကျွန်တော်တို့အာလင်တွေမုဖတီတွေလုံသိမ့်သလားကျွန်တော်ပြောတာနော်အဲ့ဒီအတွက်ကြောင့်ကျွန်တော်ရဲ့ဟာလားအထောက်ထားအဖြစ်ကမ္ဘာမွတ်စလင်နိုင်ငံနော်အာရဗ်နိုင်ငံတွေအားလုံးကမ္ဘာအများစုအီဂျစ်မုဖတီတွေအားလုံးရဲ့အများစုရဲ့ဖတ်ဝါအဲ့ဒီဖတ်ဝါဆိုလို့ရှိရင်၃ချိန်ကိုတခွန်းနဲ့တထိုင်နဲ့ပြီးမှဆိုလို့ရှိရင်တစ်ချိန်ပဲအထမြောက်တာကကုရ်အာန်နဲ့လည်းကန့်ညီတယ်ဟာဒီသ်နဲ့ကန့်ညီတယ်နော်အတိတရားနဲ့လည်းကန့်ညီတယ်လူအခွင့်အရေးနဲ့လည်းကန့်ညီတယ်အဲ့ဒီမိသားစုရဲ့ကလေးငယ်နဲ့သားသမီးတွေရဲ့အခွင့်အရေးတွေနဲ့လည်းကန့်ညီတယ်ဒီအိမ်တော်ကဲရဆယ်ရလည်းရောက်တယ်အဲ့ဒီအတွက်ကြောင့်ဒီအဆိုဟာတင့်တော်တယ်ပြီးတော့နိုင်ငံကျွန်တော်တို့မြန်မာနိုင်ငံမှာလည်းအထူးထားပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ကောင်းတဲ့အချက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဘာသာဝင်တိုင်းရဲ့နော်အဆုံးအဖြတ်ကိုအိမ်တော်ရေးပြဿနာအမွေကိစ္စအများကြီးကိစ္စတွေမှာသူ့ဘာသာရဲ့ဆုံးဖြတ်ချက်ကိုဓမ္မတမူနီရဲ့ဆုံးဖြတ်ချက်ကိုအတည်ပြုပြီးတော့မှဆုံးဖြတ်ပေးတယ်လက်ခံပေးတဲ့အတွက်ကြောင့်ကျွန်တော်တို့နိုင်ငံမှာလည်းသုံးတရကိုတခွန်းနဲ့တထိုင်နဲ့ပဲပြီးရင်တလားတစ်ကြိမ်ပဲအထမြောက်တယ်ဆိုတဲ့အဆိုကိုဥပဒေတရားအဖြစ်တမပေးရင်ကောင်းမယ်လို့အကြံပြုရင်းနဲ့ပဲကျွန်တော်ရဲ့ဒီအစီအစဉ်ကိုကျွန်တော်နေုံချုပ်လိုတယ်တခုပြောချင်တာကျွန်တော်တင်ပြလိုက်တဲ့ထဲမှာတချို့အကြံပြုကြည့်တယ်နော်အတုံးလုံးတွေကနည်းနည်းကြမ်းတမ်းသွားတယ်မဟုတ်ရင်လည်းတယောက်ကအကြံပြုခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ကိုကြိုက်တဲ့အချိန်ဟာလားဒီကိစ္စနဲ့ပတ်သက်ပြီးတော့ဆွေးနွေးလို့ရတယ်ကျွန်တော်နဲ့တွေ့လို့ရတယ်ဆွေးနွေးလို့ရတယ်ပြောဆိုလို့ရတယ်ကျွန်တော်ဆွေးနွေးဖို့လည်းအသင့်ရှိတယ်ဆိုတဲ့အကြောင်းပြောရင်းနဲ့ပဲဟာလားကျွန်တော်ဒီအစီအစဉ်ကိုဒီကိုချုပ်လိုက်တယ်ပါခရူတာဘာနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်